Hello တကယ်ချင်းတို့မင်္ဂလာပါကျွန်တော်ဒီမှာ compressor လေးနည်းနည်းသွားအောင်เนาะကျွန်တော်ဒီမှာ software တော့ဖွင့်လိုက်ပြီ software တော့မှာကျွန်တော်ဒီမှာတခုခုပေါ့เนาะကျွန်တော်ဘယ်အပိုင်းကိုပဲယူယူ compressor ဒီမပါဖြစ်ပုံစံမျိုးကိုအရေးကြီးတယ်ပေါ့ဒီလားအဲ့တော့ဒီမှာကကျွန်တော်ဒီမှာ edit မလုပ်ရသေးတဲ့သချင်းတစ်ပုဒ်ရှိတယ်ပေါ့เนาะအဲ့ဒါလေးနဲ့နမူနာပြမယ်โอเคဟုတ်ပြီเนาะအဲ့တော့ကျွန်တော်ဒီမှာဒီအပေါ်မှာဆိုရင်ဂီတာတန်ရှိတယ်အဲ့တော့အဲ့ဒီဂီတာတန်မှာကျွန်တော်ဒီမှာအစောပိုင်းတော့ထွက်တဲ့တန်မှာတိုးတယ်ဒီနားလေးမှာကျဲလာတယ်ပေါ့เนาะအဲ့ wave file ကလည်းဒီမှာတိုးတိုးလေးကနေကျဲသွားတယ်ပေါ့အဲ့ဒီတိုးတိုးလေးကနေကျဲသွားတဲ့ဟာကိုဖြည့်ရှင်းပေးတဲ့နည်းပညာက compressor ဖြစ်တယ်เนาะဒါကိုအတိုးလျှော့လို့မှမဟုတ်ဘူးautomation လောက်မှာမဟုတ်ဘူး okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ compressor ကိုဖွင့်လိုက်မယ်ဝင်လိုက်ပြီပြီးရင် compressor နှိပ်လိုက်ပြီ okay အဲ့တော့ compressor ရဲ့မှာအမျိုးအစားရရှိတယ်အခုဒီမှာ compressor 1 2 3 4 5 6မျိုးပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ yoyo platinum compressor ကိုပဲသုံးမယ်ပြီးရင် compressor chain မဲ့လောက်တိုင်းမှာ attack ကိုကျွန်တော်ဒီမှာအကုန်လုံးတင်မယ် release အကုန်လုံးတင်မယ် ratio ကို4မှာသုံးမယ်အဲ့တော့များပြားလာတော့ plan ဒီမှာကျွန်တော်ဘာပဲသုံးသုံးဒီမှာ threshold အပေါ်ဆုံးတင်မယ်ကျွန်တော်ဒီလိုလေးလုပ်မယ်เนาะလုပ်ပြီးတော့ရင် तू อ่ะနေ compressor ဖြိလိုက်တဲ့ခါကျတော့ဒီမှာကျဲထွက်သွားတဲ့အစိပ်ပိုင်းလေးပေါ့เนาะကျွန်တော်ဒီမှာနည်းနည်းဆင်းပြလိုက်မယ်ဒီအတန်လေးဒီတိုးတယ်ဒီကောင်းနေကျဲလာတယ် okay ဒီမှာ compressor ကိုကျွန်တော်ဒီမှာပါပါပိတ်လိုက်ပြီးတစ်ချက်နားထောင်မယ်เนาะအဲ့တော့ဒီနှစ်ခုအကွာဝေးပေါ့เนาะဒီကောင်းက dB တစ်ခုဒီက dB တစ်ခုအဲ့ dB အကွာဝေးကိုကျွန်တော်ဒါဆင်းပြီးတော့ဖြိချလိုက်မယ်เนาะအဲ့တော့ကျွန်တော်ဖွင့်မယ်ပြီးရင်ဆင်းပြီးတော့ဖြိချမယ်ပေါ့โอเคเนาะနည်းနည်းကျေလာသေးတယ်เนาะနည်းနည်းကျေလာရင်ထက်ပြီမင်းနည်းနည်းရော့သွားတယ်เนาะပူရော့ချင်ဒါလေးဆက်စင်မယ်ပြီးရင်ဒါောက်ထက်စင်မယ် okay เนาะအဲ့တော့ဒီအတန်ထွက်သည်တသားတဲ့တညီတဲ့ကျသွားတယ်เนาะအဲ့တော့ကျွန်တော် compressor ပိတ်ပြီးနားထောင်လိုက်ရင်အတန်ထွက်တဲ့အတိုးကျဖြစ်မယ်ဒီမှာကျဲလာတယ်နော်ဒီနားလေးရောကျဲလာတယ်ပြင်ပြန်နားထောင်မယ်နော်နောက်တစ်ခေါက်ဒီနားကတိုးတယ်ပြင်ဒီနားလေးကကျဲတယ်ပြင်ကျဲတယ် okay နော်အဲ့တော့ကျွန်တော်ဒီမှာ compressor ဖွင့်လိုက်ပြီဒီမှာ threshold က20release 30 attack 65အမှနားထောင်ကြည့်ပါ okay သဘောပေါက်မယ်နော်အဲ့ဒါကဒီမှာဒီ compressor လေးသုံးလိုက်တာနဲ့ဒီကောင်လေးအတိုးကျယ်လေးကညီသွားတယ်ဟုတ်ပြီနော်အဲ့ဒါပြီးရင်ကျွန်တော်ဒီ guitar line ပြီးသွားပြီပြီးရင်ကျွန်တော်အဆိုလိုင်းမှာတစ်ချက်နားထောင်မယ်နော်အဲ့တော့ကျွန်တော်ဒီမှာအဆိုလိုင်းရဲ့ထူးခြားချက်ကိုကြည့်မယ်အဆိုလိုင်းဘယ်လောက်သွားလဲဆိုတာကြည့်မယ်နော်โอเคเนาะยิมาซวยจันเซ่ဆိုတဲ့အလုံးလေးကိုကျွန်တော်နားထောင်မယ်เนาะအဲ့တော့ကျွန်တော်ကွန်ပရက်ဆာပြီးတဲ့ခါကျအဖွင့်ပိတ်ကွာခြားချက်ကိုကျွန်တော်ပြမယ်เนาะအဲ့မှာအစမှာမဟောင်းသေးတော့အတိတ်ပုံရင်များနဲ့โอเคเนาะအဲ့တော့ထိတ်ဆုံးစလုံးကနေစညမိအတိုးကျအလုံးလေးမတူเนาะโอเคเนาะအဲ့တော့ဂီတာတန်မပါဘဲနဲ့အဆိုတန်တစ်ခုတည်းနားထောင်ကြည့်မယ်เนาะသူ့ရဲ့အတန်ကို
မဟောင်းသေးတဲ့တိတ်ပုံရိပ်များလေဒီမှာနည်းနည်းကျဲလာတော့တွေ့ရတယ်နော်ဒီတော့မှာမဟောင်းသေးတော့အဲ့မှာမကျဲဘူးဒီမှာမဟောင်းသေးတဲ့တိတ်ပုံရိပ်များလေနည်းနည်းကျဲသွားတယ်နော်အဲ့တော့ကျွန်တော်ဒီမှာကွန်ပရက်ဆာဖွင့်လိုက်မယ်compressor ဖွင့်ပြီးသွားရင်ကျွန်တော်ဒီအချက်မှာယူလိုက်မယ်ပေါ့နော် compressor ချိန်မယ်ဆိုရင် text ကိုတင်မယ် release ကိုတင်မယ် ratio ကိုပုံတင်နီး form မှာထားမယ်နော်ပြီးရင် compressor threshold ကိုတဖြည်းဖြည်းချင်းဆွဲချမယ်ဒီမှာ meter တက်တဲ့ db ကိုကစားမယ်အဲ့တော့ကျွန်တော်ဒီမှာအစားနေပြန်ဖွင့်မယ်အဲ့အစိုးတန်းလေးကိုမဟောင်းသေးတဲ့တိတ်ပုံရိပ်များလေပုံရိပ်မှာကျဲကျင်တယ်နော်ဒီမှာဒီမြားတန်းအမြားတန်းလေးသွားတော့ကြည့်လိုက်မဟောင်းသေးတိတ်ပုံရိပ်များလေโอเคပြင်ဒီမှာဆင်းကြမယ်เนาะကျွန်တော်ပြမယ်မဟောင်းသေးတဲ့တိတ်ပုံရိပ်များလေဟဲ့ဒါဆိုညီသွားပြီဒီမှာနားထောင်မယ်မဟောင်းသေးတဲ့တိတ်ပုံရိပ်များလေတညီညာလည်းဖြစ်သွားတယ်เนาะဒီမှာမဟောင်းသေးတဲ့တိတ်ပုံရိပ်များလေဟမ်ပြင်ကွန်ပရက်ဆာမပါတဲ့တန်းနားထောင်ကြည့်မယ်မဟောင်းသေးတိတ်ပုံရိပ်များလေဒီနားလေးမှာကျဲခြင်းတယ်နိကျဲခြင်းတဲ့အတန်ကွန်ပရက်ဆာဖိချလိုက်တယ်မဟောင်းသေးတဲ့တိတ်ပုံရိပ်များလေဒါကျဲခြင်းတယ်အဲ့တော့ကွန်ပရက်ဆာဖွင့်လိုက်ပြီညီသွားပြီမဟောင်းသေးတဲ့တိတ်ပုံရိပ်များလေအဲအဲ့ဒါကွန်ပရက်ဆာပဲအဲ့ထက်ပူပြီးဖိချင်အတက်ကိုရှော့မယ်ရေဒီကိုရှော့လိုက်မယ်ပူပြီးတော့ညီသွားပြီမဟောင်းသေးတဲ့တိတ်ပုံရိပ်များလေโอเคเนาะအဲ့တော့ကျောင်းဒီမှာကွန်ပရက်ဆာမပါတဲ့တန်နားထောင်မယ်เนาะအဆိုးကွန်ပရက်ဆာဖြုတ်လိုက်ပြီပြီးရင်ကျောင်း vocal line ကိုကွန်ပရက်ဆာဖြုတ်လိုက်ပြီအဲ့ဒီကွန်ပရက်ဆာဖြုတ်ထားတဲ့တန်တစ်ခေါက်ပြန်နားထောင်မယ်เนาะဒီမှာဂီတာတန်နေစပြီးနားထောင်မယ်ဖုံးပြမယ်เนาะတန်နေကစင်ကလေးရည်ဖြစ်နေပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာဖွင့်လိုက်တယ်ကွန်ပရက်ဆာဖွင့်လိုက်တယ်ဂီတာ line ပြီးရင် vocal line ကိုကွန်ပရက်ဆာဖွင့်လိုက်တယ်ညီသွားပြီနားထောင်ကြည့်မယ်เนาะကြည့်မယโอเคเนาะအဲ့ဒါကိုကျွန်တော်ဒီမှာ compressor ပိတ်ပြီးတော့နောက်တစ်ခေါက်နားထောင်ကြည့်လိုက် compressor ပိတ်လိုက်ပြီဘယ်တော့တောင်းကြမ်းတမ်းလဲဆိုတော့โอเคเนาะအဲ့ဒါကိုကျွန်တော်ဒီမှာ compressor ဖွင့်ပြီးပြန်ပြမယ်เนาะဒီကောင်က guitar compressor ပြီးရင်နောက်တစ် line ဒီကောင်ဒီ vocal compressor ပေါ့เนาะအခုလှုပ်တဲ့ဟာဒီ guitar compressor ညာဘက်ခြမ်းဒီ vocal compressor ပေါ့เนาะအဲ့မှာနားထောင်လိုက်မယ်အဲ့မှာသူ့ရဲ့အလုံးလုံးတဲ့ level meter လေးကဒီမှာပြမယ်ဒါ guitar line အတွက်ဒါဒီအဆို line အတွက်တစ်ချက်နားထောင်ကြည့်မယ်
คญีทวายเนาะอะลุญีทวายคาจะมาโวเกลตันตุ่ยโวเกลเลเวลเหม่เมเนาะเปลี่ยนหน้าหล่องเมมหาดีเรไตปงใหญ่เนี่ยเลยมาซวยจันเซซาวเนเลยซอกไกมีดอกนาเวตะคาเปลี่ยนด้วยดีเลยกะลีหัวกะรูรีเปียวบูเรเอดีใจเนเวบีฮูรูกะรูไอโอลีเรมาลุงซงบูบาดีโอเคเนาะดาลีกะจนอาจารย์เพียงอลวยซงปะล่ะเนาะตะชินอาลองกูတချင်းအားလုံးမှာပါတဲ့ instrument အားလုံးကိုအဲ့လိုမျိုးလိုက်ချင်လိုက်ရင်တချင်းနေရအတိအတိမကောင်းရင်တောင်လှသွားတာဖြစ်တယ်။ Okay တကယ်ချင်းတော့နည်းနည်းကြည့်ပြပါအောင်နော်။ဘယ် software ကိုသုံးသုံးဘယ် compressor ကိုသုံးသုံး compressor တစ်လုံးမှာပါတဲ့အစိတ်ပိုင်းတွေကတူညီတယ်။အဲ့တော့ဘာတွေပါလဲ attack ပါမယ် release ပါမယ် threshold ပါမယ်ပေါ့နော်ပြီးရင် ratio ပါမယ်။အဲ့ဒီ၄မျိုးဒီ compressor တိုင်းမှာပါမယ်။အဲ့တော့အဓိကကစားသည် compressor threshold ကိုကစားတာဖြစ်ရတယ်။compressor threshold ကိုမကစားခင်မှာ attack release ratio ကိုပုံသဏ္ဍာန်တစ်ခုထားရတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ